Palang Pine Lumio Yit U PSOM. Tamuta Lumio Yit Demero, TNA, Duria C Uci Joe. Bumujita lo quay lunet the ringo tinsepe ma pibare. Palang Pine Lumio Yit U PSOM. Tamuta Lumio Yit Demero, TNA, Bho Comedy Win. Duria C Uci Joe, Bumujita loco. Tamuji at the Chausalinidi.2023ခုဖေဖော်ဝါရီလ22ရက်နေ့မနက်ပိုင်းမှာတအားလူမျိုးတွေလူမျိုးဘုတ်အတွက်ဒေါ်လာရေလုပ်ငန်းတွေတာဝန်ထမ်းဆောင်ရင်း 69ချောက်ပါသောယောဂန်နဲ့အသက်လှူဒန်းရင်းကွယ်လွန်အနေအဆအရောက်ရှိခဲ့ပါတယ်။ကြံရှိနေတဲ့ပလောင်ပြည်နယ်လူမျိုးရေးတက်ဦးPSOF တအားအမျိုးသားလူမျိုးရေးတက်မတော်TNA ရဲ့ဒုတိယဆစ်ဦးစီးချုပ်ဘုံမှုကြီးတာလော်ခေါ်တာမှုကျေးရဲ့ရုပ်လက်ကိုဒီကနေ့2023ခုဖေဖော်ဝါရီလ